ပုံပေးအုပ်ယောစားဖို့တမလောက်တာကကုန်စင်းနှုတ် Come on ရှိရှိသမျှစီးစိမ်တွေပုံပေးအုပ် Come on မမစားဖို့ဒုက္ခရောက်တာကုန်စင်းနှုတ် Hey ခင်မကောင်းရတဲ့တဲ့လောဘသားတွေမနဲ့ Yeah မပြောချင်ပေမဲ့လေပြောရတော့မှာပဲ Okay ခင်မကောင်းရတဲ့တဲ့လောဘသားတွေမနဲ့မပြောချင်ပေမဲ့လေပြောရတော့မှာပဲ Okay စံစည်းကြားလိုက်တာနဲ့အမလေးငါသွေးတက်စီစင်းမေးလိုက်တာနဲ့အမလေးငါသွေးတက်နဲ့ပြန်ပဲသူနိုင်အလုံးကုန်တော့ထိုင်ကျက်ဦးနဲ့ပြန်ပဲသူနိုင်အလုံးကုန်တော့ထိုင်ကျက်သားဝက်သားပါဇက်ပိတ်ထားကစွန်းရက်နဲ့စားယေကျက်သားဝက်သားပါဇက်ပိတ်ထားကစွန်းရက်နဲ့စားဒီတပတ်စာဟင်းလျာများစင်ရင်မက်ကထားတလာလုံးစာဟင်းလျာများစင်ရင်မက်ကထားတင်းကုန်နေတင်းလာငပိရတုစရာအင်္ဂါဗုဒ္ဓဟူပဲရုပ်စီစားလူကျက်သားပရေတောက်ကြဆံမြောက်ပြုတ်လိုက်ပါစနေမဈေးမသွားရေတောက်ပိုင်းမောင်အိမ်မေဗျာနဲနဲ့ပြောမယ်ဗျာလူမှုကွန်ရက်စာမျက်နှာနဲနဲ့ပြောမယ်ဗျာရှာမရှာတဲ့ဒုဗီတာဖေးဆုံးဆရာကြီးများရှာမရှာတဲ့ဒုဗီတာဖေးဆုံးဆရာကြီးများဝေဘန်ဟီးဒီများသာခွဲကဘာကြီးပြားသွားမယ်ချက်ဘူးကလိပ်ဖြစ်သွားတကုလူဟစ်လာဝေဘန်ဟီးဒီများသာခွဲကဘာကြီးပြားသွားမယ်ချက်ဘူးကလိပ်ဖြစ်သွားတကုလူဟစ်လာနိုင်ငံရေးကြောင့်ပြောရင်လည်းဖေးဆုံးပေါ်မှာဆဲလူပညာပြောတဲ့ရင်လည်းကောမတင်မှာဆဲစီးပွားရေးကြောင့်ပြောတော့လည်းချက်ပုံတက်တီလာပြီဆဲမင်းလည်းဆဲငါလည်းဆဲဆဆရကပဲပါကပြောဝင်ပြီးဆဲဆဆရကပဲမင်းလည်းဆဲငါလည်းဆဲဆဆရကပဲဆဆရကဆိုတာကဘာပြောတာလဲကွာဆဆရကဆိုတာကဘာပြောတာလဲကွာနိုင်မှုနိုင်ပြီမရင်အောင်စာလုံးကတော့ဆောင်စာလီရောက်ကကြီးကဆရာကြီးတဲ့ကွာလိမ့်ပြီသိပြီမောင်အားရှိဆောင်ဆရာကြီးရပြီရပြီမောင်အားရှိဆောင်ဆရာကြီးစံပြတဲ့ဘန်းစကားတဲ့ကွယ်နောက်ဆုံးပေါ်ချတိမြသုံးတဲ့ဘန်းစကားပြောပုံကစံပြတဲ့ဘန်းစကားတဲ့ကွယ်နောက်ဆုံးပေါ်ချတိမြသုံးတဲ့ဘန်းစကားကိုကြီးကိုကြီးကိုကြီးကနေတုတ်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 ကွိကွိမာကြီးမာကြီးမာကြီးကနေအတုတ်ကောက်ကမွိမွိတဲဟောပါလားငါးကောင်ရတင်ပေးပါအောင်ဟာတို့လည်းအဲ့လိုပြောတဲ့ချင်းလို့တင်ပေးပါအောင်ဟာညီလေးညီလေးညီလေးကနေတပြည့်ပြည့်နဲ့ညိညိခလေးခလေးခလေးကနေအမြန်ပြောရခေဟေးဟုတ်တယ်ဟုတ်ကွာတွေ့မှုပါအွန်လိုင်းပေါ်မှာဗျစိုးရိုးစကားမားတယ်ဗျတပ်ပုံမှန်မှန်ကြသက်ပုံမားတွေထွင်ရည်တယ်ငါတော့ရင်လေးတယ်စကားအမထွင်ပြောကြငါတော့ရင်မောပါသက်ပုံမားတွေထွင်ရည်တယ်ငါတော့ရင်လေးတယ်စကားအမထွင်ပြောကြငါတော့ရင်မောပါထွင်ရင်ထွင်ရင်နောက်တော့ွယ်မူရင်ပြောက်တော့မယ်မြန်မာစမြန်မာမသိတောက်ထွန်းနေပါပြီနောက်ရင်ပြောင်းရင်နောက်တော့ွယ်မူရင်ပြောက်တော့မယ်မြန်မာစကားမြန်မာလွဲ့တောက်ထွန်းနေတာပဲရှင်နေရှိသမျှပုံအောင်ပြီးတော့ပြန်ပြောလိုက်တော့မှာမရည်ချင်းမှုတွေဘယောက်ကုန်ပြီတော့ထိန်းကြပါအောင်တိန်းကြပါအောင်ပြုစုပြုထောင်အောင်လောကဘာသာရှင်ကြောင့်တရားဘယ်ရောက်သွားပြီတော့ထိန်းကြပါအောင်တိန်းကြပါအောင်လိုက်ရှာကြပါအောင်ဒီနေ့ခေတ်ရဲ့လူပညာကောင်းကြသေးလားဗျာနာမည်ကြီးရင်ပြီးတော့လားမိန်းကလေးတွေများ live လေးလုပ်လို့ရလားရအပေါ်ကျဲသည်ဖြုတ်ဖြုတ်ဦးလေးကြီးတွေဝင်မကြတဲ့ကော်တဲ့သမီးလုံးလုံးမန်ယူရှုံးကြီးချွတ်ပြမယ်ဘာဆိုင်လို့လဲကွယ်မန်ယူရှုံးကြီးချွတ်ပြမယ်ဘာဆိုင်လို့လဲကွယ်နိုင်ကျင်နာလားချွတ်ကျင်နာလားလုံးဝမကွဲပြနိုင်ကျင်နာလားချွတ်ကျင်နာလားလုံးဝမကွဲပြမျက်စိတွေဖွင့်နာတွေရှင်းရေအောင်ကြီးတွေပွင့်ပွင့်မျက်စိတွေဖွင့်နာတွေရှင်းရေအောင်ကြီးတွေပွင့်ပွင့်မျက်စိလမ်းကြောင်းရင်းနေမကောင်းအားလုံးဖေဟောက်လောက်မျက်စိလမ်းကြောင်းရင်းနေမကောင်းအားလုံးဖေဟောက်လောက်ရေကူးကန်နေစင်းသွားတယ်ဖေတုံးလုံးကြီးကွယ်ရေကူးကန်နေစင်းသွားတယ်ဖေတုံးလုံးကြီးကွယ်ဖေတုံးလုံးကြီးခက်လန့်လန့် Facebook ပေါ်မှာပြအားဖေတုံးလုံးကြီးခက်လန့်လန့် Facebook ပေါ်မှာပြရှင်နေရှိသမျှပုံအောင်ပြီးတော့ပြန်ပြောလိုက်တော့မှာနော်တော့ကုန်းစင်းလုံးလုံးပြောရအောင်မင်းကဘာလို့တစ်ဖွဲ့လုံးမှာတဲ့ပြောမယ်မင်းကအချာဆုံးမကြီးရတဲ့ပြက်လုံးနေတဲ့တညာလုံးကောင်းဟေးအာလူခမ ्या ကဖုတ်ချီသူမ
များကြောင့်အပြစ်ရှာ line wall မှာစွန့်ပြီး keyboard နဲ့ fighter လို့အပြစ်မှာတော့ကျွတ်စကီဟောတယ်လို့ခေါင်းကြည့်လိုက်ခေါင်းထဲမှာအလွတ်ကြီးဘဲကောင်းလဲအော်ပါအော်ပါကမင်းလားမင်းကကျွတ်တာငါကမင်းလားအဲ့လိုပြောတော့မင်းငါ့ကိုတင်းလားငါပြောတော့ရှင်းလားကိုဟာကိုစဉ်းစားကိုကောင်းတဘူးမင်းလဲနှာဘူးသူတို့ဘာသာချွတ်ပြတာမင်းအပူမပါဘူးမျက်လုံးကခေါ်တော့အုံတော့ကခြာတူတနာယူလို့ငါခေါ်ရင်မင်းကပြာထူးပြာဟာအော်မင်းကအဲ့လိုလားဘောဘောမန်းကြောင်တခေါ်ဖိုးကြောင်ခေါင်းကြီးမြောက်ကြီးကြောက်ကလေးအချုံးလုံးမဟုတ်နဲ့ရုံးကြီး